ိုင်းနိုင်ငံရဲ့လူသမားရှာပါမှုကိုလျှော့ချဖို့နဲ့ကိုဗစ်အလွန်စီးပွားရေးပြန်လည်ဦးမော်လာစေဖို့အခြေခံလူသမားတွေအထက်အစိုးရအဖွဲ့ကနိုင်ငံခြားရွှေပြောင်းနေထိုင်သူတွေရဲ့တရားဝင်နေထိုင်ခွင့်ကိုစူလန်လအကုန်ထိကိုတက်တန်းတိုးခဲ့ပါတယ်အဲ့ဒီအစီအစဉ်ဟာအိန္ဒိယနိုင်ငံတွေဖြစ်တဲ့ကမ္ဘောဒီးယား၊လာအိုမြန်မာနဲ့ဗီယက်နမ်နိုင်ငံတွေကအလုတ်သမားတသန်းခွဲနီးပါးကိုနိုင်ငံအတွင်းတရားဝင်နေထိုင်ဖို့နဲ့အလုတ်ကိုင်အထွက်ကိုလိုအပ်တဲ့ပါပစ်တွေလုံဆောင်နိုင်မှာဖြစ်ပါတယ်။ရွှေပြောင်းနေထိုင်သူတွေရဲ့လူချင်းချမ်းသာခွင့်အစီအစဉ်တက်တန်းတိုးတာကိုအစိုးရရဲ့လက်ထောက်ပြောရေးဆိုခွင့်ရှိသူထိုင်းစူရီထိုင်းဆွန်နနာကူကပြီးခဲ့တဲ့ရက်ပိုင်းကအများပြည်သူကိုအတည်ပြုခဲ့တာပါ။ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့ကစတင်ခဲ့တဲ့အဲ့ဒီအစီအစဉ်ဟာနိုင်ငံရဲ့အလုတ်သမားလူဝတ်မှုကိုဖြည့်ရှင်းချက်ဖြင့်ရေးဆွဲခဲ့တာဖြစ်တယ်လို့သိရပြီးထိုင်းနိုင်ငံအတွင်းတရားမဝင်နေထိုင်နေတဲ့ရွှေပြောင်းလူသမားတွေကိုပြည်တံခတ်အရေးယူမှုမခံရဘဲတရားဝင်မှတ်ပုံတင်ခွင့်ပေးထားတာဖြစ်တယ်လို့သိရပါဗျ။ရွှေပြောင်းလူသမားတွေရဲ့လူငင်းချမ်းသာခွင့်အစီအစဉ်ကိုမေလ15ရက်နေ့မှာအပြည့်အဝအစီအစဉ်ထားပြီးမဲ့အလုတ်သမား9သိန်းဟာသူတို့ရဲ့လူသမားရေးရာအာဏာပိုင်တွေစီမှတ်ပုံတင်လျှောက်ထားဖို့ကြံရှိနေသေးတယ်လို့ဘန်ကောက်ပို့စတင်းစာမှာဖော်ပြထားပြီးအဲ့ဒီနောက်ွယ်ကအကြောင်းအရာတွေဟာစီမံခန့်ခွဲရေးဆိုင်ရာအတားအဆီးတွေနဲ့ငွေကြေးဆိုင်ရာကန့်သတ်ချက်မှုတွေအဓိကဆက်ဆံနေတယ်လို့ဆိုထားပါဗျ။အလုတ်သမားတွေရဲ့လူငင်းချမ်းသာခွင့်အစီအစဉ်ကိုတက်တန်းတိုးပေးတာဟာထိုင်းနိုင်ငံရဲ့အလုတ်သမားဥပဒေအောက်မှာအကျုံးဝင်တဲ့နိုင်ငံခြားရွှေပြောင်းအလုတ်သမားအရေးအတွက်ပိုများလာစေဖို့အထောက်အကူပြုမှာဖြစ်တယ်လို့အလုတ်သမားရေးပြောခွင့်ရပုဂ္ဂိုလ်ကပြောပါဗျ။ရွှေပြောင်းလူသမားတွေဟာထိုင်းနိုင်ငံရဲ့လုံသားအင်အားရဲ့အရေးပါတဲ့အစိတ်ပိုင်းတစ်ခုအဖြစ်ပါဝင်နေပြီးနိုင်ငံရဲ့စီးပွားရေးပြန်လည်ဦးမော်လာမှုတွေမရှိမဖြစ်ခန့်ခန့်မှာပါဝင်နေသည်ကိုအတိအမှတ်ပြုရန်အရေးကြီးပါတယ်လို့သူကပြောပါတယ်။ဒါအပြင်နှစ်ရှည်ရွှေပြောင်းနေထိုင်သူတွေရဲ့လူငင်းချမ်းသာခွင့်ဟာအသက်16နှစ်အောက်ရွှေပြောင်းလူသမားတွေစီမိခိုးနေထိုင်သူတွေနဲ့လည်းသက်ဆိုင်မှာဖြစ်တယ်လို့သူကပြောပါသေးတယ်။ရွှေပြောင်းနေထိုင်သူတွေရဲ့တရားဝင်နေထိုင်ခွင့်မှတ်ပုံတင်လုပ်ငန်းစဉ်ကိုရိုးရှင်းစေဖို့ရွှေပြောင်းနေထိုင်သူတွေရဲ့အမျိုးအစားခွဲခြားတဲ့နည်းလမ်းကိုလည်းလှုံ့ဆော်ဖို့ရှိတယ်လို့သိရပါတယ်။တရားဝင်နိုင်ငံကလက်မှတ်ပိုင်ဆိုင်ထားပြီးမဲ့ခွင့်ပြုမဲ့တည်တံ့တိုးဖို့အချမ်းရှိတဲ့နိုင်ငံလေးခုကရွှေပြောင်းနေထိုင်သူတွေလည်းဒီအစီအစဉ်မှာပါဝင်မှာဖြစ်သလိုအထူးလို့သမားအစီအစဉ်နဲ့ထိုင်းနိုင်ငံကိုရောက်ရှိလာတဲ့သူတွေလည်းအကျုံးဝင်မှာဖြစ်ပြီးထိုင်းနိုင်ငံကိုတရားမဝင်ဝင်ရောက်လာပြီးအလုပ်ဒါမှမဟုတ်နေထိုင်ခွင့်လျှောက်ထားတာမရှိသေးသူတွေလည်းပါဝင်မှာဖြစ်တယ်လို့သိရပါဗျ။ကျွန်တော်အာသစ်ဘာဒီသတင်းကိုတထိုင်းကမှမိညာကိုကားပြီးတင်ဆက်ပေးထားတာပါ။